သူနာဟုဘခဲနေမိဝဲကညောွယ်လီလိုလားရေဒီယိုခရန်ဘဒေါကနာဒါဖိုခဲလက်တေယလခီအန်ယုကညောဒေါလူဆဖိုရဒူပလာယာကောရီတူကေခူကွတရီကွဆာဘူးလတကခော့ဆာမလပေါကွေဒူဒါသမဆူရဒူယာရက်လေဖာဒိုလာတောနော့ဆာဟောဂိုပူယီကနေဝနေစာသောဒလာအီလာယူတသောတူလလာယူလီတစီယသောအနိနေကောပူကောခလကညောတဝခဆာခူနာရဖာပပိုသောတာတောခူရမေဒူအောသောဝဒါခေဖီတောနော့တခူစေမဆာတဟူတာရေတာရတက်လေတခါရီနေပညာဘာနေလောခပေတာဟူတာရဲ့အကာတို့ဝေဒချဲလေတော့ခပေတာပညုမေလပွေနေတရားတဆောတယ်တကပါကိုထောဝေဒီလေတော့ခပေတော်တော့တာဟူတာရဲ့အရေတို့ဝေဒလည်းကမ္နတိဘုကောပအဝတ်ချဲလေရင်းခေအန်ယူပကတတာပလမေစီကိုခပေတော်တော့ပကတတာပပဒုဆောကလစီစီဝေဒီနေလို့ကညံတော့ကလူဆဖို့ကရဟဲအတပါသာနေထူထောဘုမရလောင်ဝဲလေအပုကွီမနော်လေအပုကွီစီရနေလသူမဆောလို့ဟိနေစုတဆောတကမဝီလောက်ခိနေအကညာတော့ကလစ်ဆပ်ဖို့ကထထရလာဝတ်တပတာလအမေဝဒကရဲမေသူမဆောလို့လဟဲဥဆောလတာလပဟုတ်ကိုပူစေဖာနေတပဥလပါအပကပဆော့ဖလော့ကေဝတ်တယ်လအဝတ်ပဟုတ်ကိုကလမနော်အနေပတပသဒီနေစုခူဝေဒူသဝတာလော့ကောတော်တယ်နေမေဝဒမထွဲတော့ပွဲတာကညောဖို့စေတဖာတတိယဖက်နဲ့ကညောဖို့တတိယဖက်ကသုထကသုထကေဝအတအုံမှုဩကေအဘူတော်နဲ့ကညောဖို့မှုတော်နဲ့ကပကညောဖို့ကပစညောတော်နီဝဲဒီကောက်ခုဆောပါယူတဲတိဝဲအစုံနဲ့ပကကုကလစ်ဆာမာဒီနဲ့မေဝနာပတပတာဩဝဒီနဲ့အခဲဤစစ်ကပတာကုကလစ်ဆာပတရတကလေဩဝဲလို့ပသုထပဘူတော်လို့ပဟောကောဘူးအနေအနဲ့မေဝနာပတပညုတော့ဟဲမေမေလို့တော်တော့ campaign way ခေါ်နေတာအပထွဲလို့သာတော့မြောက်ရီဟော့ကောမြောက်ရီဟော့ကောခုနေတော့ခဲ့ပမိကွိုက်တဲ့သူမဆိုးလို့တိဖိုင်နေအဝတိအဂိဘာဖော့ခိုတော့မြောက်ရီဟော့ကောနေပကဆော့ဖလော့သူမဆိုးလို့တိဖာတော့အဝတိအဂိဘာနာကင်းနေအခဲဤနေတမင်လုံး over ထနေလို့မဘာဆတော့အဝတိရောနေဟိုတော့တဆုကဝဲတိတဖာနေပပသမအလော့တော့တဆုကဝဲလို့အတော်မှုတော့ဘာဆတော့တဆုကဝဲနေမနတခဲလတနေပါနေနော်နပ်ပစီလားပသာသဟကလောပဲအလော့တော့ပါဒီနေ့ဆိုကမ်ပိန်းဝဲဤနေမိကဲထောလို့ထောဖာတော့တခေါနေနေရေဒိုပတဲမှာလပပတမှုလလပကစားဟောကောပကစညတော်နီကေဝဲကောနေတက်ခွဲတရပကနစ်ကေဝဲဖနေလားအဲ့ခေါနေတော့တော်တော့ကမ်ပိန်းဤနေပတမှုပတဲအော်လေဝဲအောင်စရာသူဂလိုဘတ်ဆာတော့တတိယဖာနဲ့တမင်နောက်ကြီးတော်ပါမေဝေဒတအဝတိအတဟုတကေလောဝတိကောတဟုတကေဖတ်တို့တခါပထရဆောမင်းနေနေဒီသောပထရဆောမင်းနေနေအဝဲတရတကလေလောပကပါဆေမာတိဖာနဲ့ပတဲမှာလဲတန်တော်တပ်လာတို့လောပါတပယုပောက်ဘောတို့လောပါဖို့ခုတော့တာမူလနဲ့ဒူတော့ထောပါပဲစေလောမလားတောင်းတော့ခံဖိတပညုမေထောပါနဲ့ပဂိပပါလို့အလုတ်တိဖာနဲ့သဆဖို့ကေရကနေ့အားထောက်မနော်တော့ပစဖို့မင်းနေအားထောက်တော့နေတရတက်ကလေးလောက်ကပါမှာတဆောတဆောနေလို့ထောက်ဖာထောက်ဝင်ညောလောမနော်အရေတို့ဝဲတာလေပကိပပန်းနေပကပအိုကပအိုတော့ရိဘကူကောနေကညောဖို့တိဖာကပပဖို့မှာတကောဒီဆိုတော့ရိဘကူကောနေကလူကစစ်ကောနာကင်းနေအိုဖဲဟော့ဟော့ကောပူနေပအိုမူအိုဆိုမေတတမီခောဒီသော်တော့ပူဝဲပကစုထောက်ကေပတိပကောလို့တတ်တဘလီတာထက်သူသူတိတ်ဖက်ကစေးကောနေမေဝရပမှုလောက်ရနေစေးလောမနော်ပမေကွာနာကေတော်တော့ကမ်ပိန်းကောနေပတာဖဲတာဘုဘတင်ညာတိတ်ဖက်ပူနေပတယ်လမြောက်ဒီဟောကောမနော်သူမဆိုးလို့တိတ်ဖက်အသူကလို့ဖတ်တော့နေထောက်ဝဲလို့တော်တော့ပြဆပါတော့တကောလို့တော်တော့ကမ်ပိန်းမဆတော့သူမဆိုးလို့တိတ်ဖက်အတမူလဖာတို့လေမြောက်ပြီတော့ပဝေဒစိတ်ကောပဂုကလစ်ထရဆောကေဝတိပေတော့တဲလေတိပကောဖုကမလဖုတိတပါတာဂိဝဲဤနေပတတိအောလေပတတုနေတောနောကမ်ပိန်းကမိတီတိဖမာဝဲလောတပတ်ခါရပွားပါဘွာတကနေမာဝဲလောတပတ်ခါရပွားပါပတဆုံးမော်ဒီနေမှာဟောကောဝဲနေတအကားတို့ဝဲတယ်လို့ထိကောတဲ့မေကြီးပွားကလူကြီးကောမေကြီးပတဲမှာအမြောက်ဒီဟောကောဝဲနေကော့ပြီးရမူထောက်ကလေးထိဟောကောဝဲနေ
ta ghi quay này ta cả đồ phát đồ vậy là mà số rồi tụt ô được cái con này, tụi mà số rồi tụt ô cái con này, bác ba ukles rồi là, và thế mấy cái ô là bạn này, ta ta sót lên ta, à, bác ukles sót lên ta, bác ukles, bác sót lên ta cái gì là, bữa nay bác cái tết co, tết post co, mát co này, bác ta, à, bác đây là, bác ta muốn đi sản lo, ta sót đi mà nó chụp play ở đó, nó ta có tụt thôi bác bu đó, bác mạo cái gì là, anh em con này nó bác tụt thi là bác đang đuổi bác đang gai mạo cái này, bác thi này đi này được cái. Ta akado lo tiko dorbi agoni pa babana pa dine kalu ga sikko kanyo phuti pha ma wala ta ba thwa daw ta ge ba ni ba ta ba somu dine ba timo suru ka loma kwi ka lote kwi go ar ni arido ni pa babana pa dine ana khone na pa kra ma ta ko khu khu lo ta re ta kle ta khai pu ni pe pe do de tinya dine mo na